ကောင်းမဆိုရင်နည်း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 ချောချောင်ပင်လေးတွေတော့ချင်းနေကြောဖြဲနေပတ်မမောင်နဲ့ရဲ့တွေတို့နေအောင်ရေးကြယူဆနဲ့တိုင်ဝမ်းချာနာကြမြဒူဝေအောင်ဖြောင်းဖြလိုက်တဲ့မာဒီကန်တရားမဖုံးလဲဆလုံးရလူတို့ပါလုံးရရင်ကလို့ဆုံးရဲ့အရေးကြီး